မကွေးတိုင်းရေစကြိုမြို့ပေါ်ကဆုပ်စုထိုင်ချဂိတ်ပွန်ထားတဲ့စုပေါင်းယုံထွေအုံယုံနဲ့ငိမ့်စာနေစစ်မှုထောင်းအုံယုံတို့ကိုဇန်နဝါရီ18ရက်မနေ့ကမနေ့6နာရီအချိန်တပြိုင်တည်းစီးနင်းဝင်ရောက်တိုက်ခတ်ရာဆုပ်စု4ရောက်သေးတယ်လို့မြင်းကြံပလက်တိုက်က MPD အဖွဲ့ကသတင်းထုတ်ပြန်ပါတယ်အဓိကပေါ့နော်အခွေးတွေတဆွဲတာတကားဆေးရုံမှာရှိမယ်ပေါ့နော်နောက်ပိုင်းဒီပန်မှာလည်းရှိပါတယ်အဲနောက်ပါကြတော့ဒီပန်းချံမှာလည်းရှိတယ်အဓိကနေရာကတော့ဆောနာပြောတဲ့ငိမ့်သားအနေနဲ့ရုံပေါင်းတော့ကတော့အဓိကပေါ့နော်မြို့ပေါ်မှာဆွဲထားတာပါအဲဒီကနေထားမှာကျွန်တော်တို့ဒီနှစ်ခုနောက်အဲ20စက္ကန့်လောက်ပေါ့နော်အဓိကရေးပါတဲ့စက္ကန့်နှစ်ခုလောက်ကိုကျွန်တော်တို့အဲ7မိနစ်ပြည့်နှစ်ခုဖွင့်ပြီးတော့ကျွန်တော်တို့တိုက်ခိုက်နိုင်ခဲ့ပါတယ်နှစ်စက္ကန့်လောက်မှာကျွန်တော်တို့ဘက်ကအသာစီးရတိုက်ခိုက်နိုင်ခဲ့ပါတယ်အဲငိမ့်သားနေစက္ကန့်ဆိုရင်စက္ကန့်392နီးပါးတိဖြစ်သွားနိုင်ခဲ့တဲ့အနေအထားလေးရှိပါတယ်အဲဘန်ကာကိုလည်းဖြိုခွင်းနိုင်ခဲ့တယ်လို့ပေါ့နော်တော်တော်လေးတဲ့ကျွန်တော်တို့ဘက်ကဖိအားပေးတိုက်ခိုက်နိုင်ခဲ့တယ်အဲရန်တစ်ဖက်ရန်တူကျွန်တော်တို့အထူးကိုင်များစွာရှိအောင်ကျွန်တော်တို့တိုက်ခိုက်နိုင်ခဲ့ပါတယ်ဒါပေမဲ့ပေါ့နော်နောက်ကဝင်လာတဲ့စစ်ကြောင်းကအဲကျွန်တော်တို့ဝင်ပြီးတော့နောက်ပို့တိတ်တဲ့အတွက်ကျွန်တော်တို့10မိနစ်ပြင်ပေါ့နော်အဲနေသားနေပတ်မှာရှိတဲ့ရေပေါ်တွေက10မိနစ်ပြင်ရှေ့ရောနောက်ကိုပြန်ဖွင့်ရတာဖြစ်တဲ့အတွက်ကျွန်တော်တို့တွေအဲပြန်ပြီးတော့ပေါ့နော်စုံမိန်နဲ့ကျွန်တော်တို့ပြန်ပြီးတော့ဆုတ်လာခဲ့ရတဲ့အနေအထားတစ်ခုပါဗျာဟုတ်အဲဆာဘဘကတည်ဆုံခြင်းတွေကတော့ကျွန်တော်တို့ဒီဖီအဒီကတစင်ရောကျွန်တော်တို့ရဲ့မျက်မြင်ကတစင်ရောကျွန်တော်တို့အတည်ပြုခဲ့တာပါကျွန်တော်တို့ဘက်ကတော့စစ်ကြောမှုပေါ့နော်အဲဒီဆရာကရင်နဲ့ဒီထိန်းသိမ်းရေးကောင်းဆောင်ရေပေါ်တုံတုံတို့အဲဒီကတန်းအရာရှိခဲ့ပါတယ်ဗျာဟုတ်အဲဒီတိုက်ခိုက်မှုကိုမြင်းညံဘလက်တိုက်က LYPD ရဲ့ Bright Star Group LPD ရဲ့ Royal Eagle Different Force ဗိုလ်ချုပ်ဆက်ပြောက်ကြတ NYSO ရွှေညာမြေအထူးကွန်မန်ဒိုတပ်ဖွဲ့TPG ပျောက် जा တပ်ဖွဲ့တွေးတောက်တပ်ဖွဲ့စတဲ့မဟာမိတ်တွေပူပေါင်းလှုပ်ဆောင်ခဲ့တာဖြစ်ပြီးစုပ်စုစခန်းကိုတိမ့်ပိုက်ခါနေအချိန်မှာစစ်ကူရောက်လာလို့ခွာဆက်စင်ပြန်ဆုတ်ခဲ့ရတယ်လို့ဆိုပါတယ်တိုက်ပွဲအတွင်းစုပ်စု၄ယောက်တေခါ၆ယောက်တန်းရပြီးတော်လိုင်းတပ်ဖွဲ့တွေဘက်ကစစ်ကြောမှုဆရာကရင်နဲ့ထိန်းတည်းကြီးခေါင်းဆောင်ရဲဘော်တို့ဒဏ်ရာရတယ်လို့ BMD တပ်ဖွဲ့ခေါင်းဆောင်ဘုံမိုက်ခဲကပြောပါတယ်ယခုတိုက်ပွဲတွင်ရေစကြိုမျိုးရှိစစ်မျက်နှာပြင်အလုံးအားအမိတ်တစ်ခုပြည့်ထိုးစစ်ဆင်တိုက်ခိုက်နိုင်ခဲ့သောရဲဘော်ရဲဘက်များနှင့်မဟာမိတ်များအားမိမိတို့ BMD တပ်ဖွဲ့မှအထုပင်လေစာကုန်ယူကြောင်းအတိပေးအပ်ပါသည်မိဘပြည်သူကိုဂရီပေးထားတဲ့အတိုင်းစခန်းမတိမ့်ပိုက်နိုင်ခဲ့ပေမဲ့ရေစကြိုမျိုးပေါ်ထိရန်သူစုပ်စုကိုခေါင်းမဖော်နိုင်အောင်ချင်းချောက်တိုက်ခိုက်နိုင်ခဲ့ပြီးရန်သူများကိုတုတ်တင်နိုင်ခဲ့ပါသည်ရခင်မှာလဲစခန်းတိုင်းတိုက်ပွဲတွေအဖြစ်နဲ့ညီတော်မဟာမိတ်တွေနဲ့ပူးပေါင်းကာအညာမုံတိုင်းထံဖို့စူးစမ်းသွားမယ်လို့ကတိပေးပါသည်လို့ BND ကထုတ်ပြန်ပါတယ်ရေစကြိုမျိုးပေါ်မှာစစ်အုပ်စုကစူပေါင်းယုံထွေအုံယုံငိမ့်စာနေစစ်မှုထောင်းယုံတို့မှာအဓိကအထိုင်ချတက်ဆွဲထားပြီးပြည်သူစေယုံပန်းကြံနဲ့ဗန်တွေမှာလဲဂိတ်တွေဖွင့်ထားတယ်လို့ဆိုပါတယ်ခင်ဗျာလုံကြုံတဲ့မင်းလာစနစ်အသုံးပြုတာတနည်းအားဖြင့်မစင်ကိုစနစ်ကျဆွန့်ပစ်ခြင်းဟာရေနဲ့ပဝန်းကျင်တန်ရှင်းမှုအစားအစာလုံကြုံမှုတို့အတွက်အထောက်အကူဖြစ်စေတာကြောင့်လူအသက်ပေါင်းများစွာကိုကယ်တင်နိုင်ပါတယ်။ဒါကြောင့်တက်နိုင်တဲ့များရင်လုံအင်သာသုံးပြီးမစင်ကိုစနစ်ကျဆွန့်ပစ်တင်ပါတယ်။အရေးပေါ်အချိန်မှတောင်မှရေရင်းမြစ်တွေနဲ့ဝေးတဲ့နေရာတွေမှာမြေချင်းနဲ့နဲ့သူပြီးမစင်ကိုစနစ်ကျဆွန့်ပစ်နိုင်ပါတယ်။ပြီးရင်မြေချင်းနဲ့လုံကြုံစွာဖုံးအောင်ရပါမယ်။လူရည်ရဲ့မစင်ဟာသေစီနိုင်တဲ့ယောဂပုံမော်တွေပေါက်ဖွားနိုင်တာကြောင့်မစင်ကိုစနစ်ကျလုံခြုံစွာဆွန့်ပစ်ဖို့အရေးကြီးပါတယ်